จนทีนี้อายุจีมีตะคู่กูจนเรกวารีมีบรูอัมเลนนอบิโดเรกวารีพงนัมเบอร์เนี่ยเป็นมิวอัมเลนสุดาดีนี้ตะคู่กูจนเราเปียกมาพี่ป่าเลยดีเรกวารีมีวะเนาะดีตะเจอรู้กูว่าจนเราเรกวารีมีมาอยู่มีอติอัดเดนอบิโดอัมมีอัดอะไรมีกูจนเราไม่ใจอยู่นอมีตะคู่เนี่ยเปลี่ยนอัดแทนมาสุดาย่าเลยวะเนาะพงนัมเบอร์เนี่ยทุนี้ตู้จ๋าเว้ยพนมพงนัมเบอร์เนี่ยอัดอะไรถ้าไม่อัดพงนัมเบอร์จนเราไม่ต้องรู้นอพงนัมเบอร์อัดติยันโตไม่สุดเลยยากเลยวะนะกิจกรรมสิตอนนี้ดีรักวารีมีอันไหนเชิงใจจันโนมีวะนะรักวารีมีอันไหนมีกูจันโนพงนั้นมันคุ้มเสียไปถ้าพงกูนี่นะกูพี่น้ากับพงพี่น้าพงตลอดเนี่ยมีกูแล้วกูอัดให้รู้ยากเลยวะนะอันนี้กูจันโนทีนี้เจ้าพี่น้องพี่ป่าเลยดีจีมีอันกันในตัวไม่ส่วนจันโนดีกูกูจะโปรไฟล์ในวิดีโอมันเนี่ยอยู่กับกูแกก็เอาตัวมันสุดเลยใหญ่ถ้าพี่แม่ตัวกูกูปูหลังมาพี่ได้ตัวดีกูก็ดีจีมีมาลายอยู่ยามาพี่ได้ตัวดูทีมาแม่ตัวลายมันสุดเตะเส้นดีกว่าเนาะอันใดจะมุ่งจะลองดูกะดีกูแกด้วยพี่ได้ดีกูแกด้วยเท่าไหร่จะเนาะเราอยากวะเนาะดูใกล้จะเราเส้นดีเราวะเนาะจะเนาะดูจะเนาะดูเท่ามาตัวมันเนี่ยดีเราสานี่แต่เราไม่สุดเลยยากเลยวะเนาะถ้าแม่เราสามาเนาะจะเนาะไม่รู้เลยกูช่วยดีช่วยยากเลยตัวเตะเส้นดีรู้จะเนาะดีกูก็ดว่าอันนั้นไว้จนเราลบยาไรเนาะอะไรจะมุดูแลตุ๊ดๆว่าไว้เนาะป้ามาเตยวิโดอี้ไปรู้เลยทุ่มๆเขากูแกมีรู้กูแกมีแอปรู้ว่าไว้ปีนจนเราดูกรณีมีแอปไหมก่อนที่จะมาทำมันได้อยู่กับกูแกก็ในไลน์วะเนาะปีนี้ดูขนาดตัวอะไรไหมขนาดที่ชอบอยู่วะเนาะโอเคปีนี้ดีมีปอลาวิสุนจนเราช่วยไลน์วะเนาะที่สจุรีเทลลาไหมปีนี้จนเราปอกูสวยดิสวยดิมีที่เอามาชี้เด้อเนาะเรกวารีมีเรกวารีพองอย่างวะเนาะที่นี่อ่ะมาจ้าเรกวารีพองอะหยังเลิกป่ะมั้ยเนาะเรกวารีพองในไลน์ป่ะทีมากูอกูเลชิจีเมียพาสเวิร์ดแท็กเข้ามาได้มั้ยอ่ะมาแท็กไปไลน์ป่ะเนาะพี่รู้สิงในไปไลน์ป่ะทีมากูอัดชินะพองကိုကျွန်တော်တို့ကဒီမှာ app property ဖုန်းနှိပ်ပြလိုက်ပါတော့ပြီးရင်ကျွန်တော်ကဒီမှာထိုင်းနိုင်ငံမှာပြည်တဲ့အတွက်ထိုင်းဖုန်းနံပါတ်ကိုရေးထည့်ပြီးတော့ကျွန်တော်နှိပ်ပြလိုက်ပါတော့ကျွန်တော်တို့ဒီနေရာမှာကျွန်တော်မြန်မာနိုင်ငံမနေဆိုမြန်မာအလံနဲ့ဒါမှမဟုတ်မလေးရှားဆိုမလေးရှားအလံနဲ့စားတဲ့သူ့ရဲ့နိုင်ငံရဲ့ data align သက်ဆိုင်ရာအလံနဲ့သူ့ပေါ်နေမှာပါတော့အခွေကျွန်တော်ဒီမှာ property main app မှာကိုဖုန်းနံပါတ်အပြည့်ရိုက်ထည့်လိုက်ပါတော့ဒီမျိုးပေါ်နေရင်ပြူစင်းနေဦးနေလိုက်ပါတော့ပြူစင်းကကုတ်နေပြလိုက်ပါဒီမှာဒီဖုန်းနံပါတ်ကကုတ်ပို့လာတာကိုကျွန်တော်ကဒီထက်မှာအတီးပြုတ်ပေးရအောင်ပါเนาะအားခေဒီမှာပေါ်လာပြီဆိုရင်ကျွန်တော်ဒီမှာ time လို့ copy ယူလို့ရတယ်เนาะကျွန်တော်ဖုန်းလေးရတော့တချို့ဖုန်းတွေကအဲ့လိုမျိုးမပေါ်လာဘူးအဲ့လိုမျိုးမပေါ်လာရင်ကျွန်တော်ဖုန်းကြီးနဲ့တစ်ချက်ထွက်ပြီးတော့ဒီမှာဒီကွက် message တွေလာပြီးတော့ဒီအောက်မှာအောက်ဆုံးကမေးတစ်ခုယူလိုက်ပါเนาะဒီမှာခုနကသူအချိန်နဲ့ပြတာအောက်ဆုံးမေးတစ်ခုယူလိုက်ပြီးလို့ရှိရင်လာထည့်လိုက်ပါเนาะကျွန်တော်ကဒီမှာ copy ယူလို့ရတယ်ဖြစ်တဲ့အတွက်တိုင်းပြီးတော့ရတယ်ပြင်းစင်ကြာကြာလေးဖြီးတော့ပြချလိုက်ပြီးလို့ရှိရင် verify ကိုနှိပ်လိုက်တယ်ပေါ့နော်ပြီးစင်ဒီမှာ recovery ဖုန်းအတာပြီးသွားပါပြီ okay ဒီမင်းကိုဒီဖုန်းကိုကျွန်တော်တို့ကမကြိုက်ဘူးပေါ့နော်ဥပမာနောက်ဖုန်းတစ်ခုကိုကျွန်တော်တို့ကအထည့်ချင်တယ်ဆိုရင်ဒီခဲတန်းပုံလေးနှိပ်ပြလိုက်ပါပြီးလို့ရှိရင်ဒီအဟောင်းကိုဖြတ်ထုတ်လိုက်ပေါ့နော်ကိုနောက်အသေးအထည့်မဲ့ဖုန်းနံပါတ်ကိုလည်းအဲ့လိုပဲပြန်ရေးထည့်ပြီးတော့နှိပ်ကိုနှိပ်လိုက်ပါဒါဆိုရင်ဖုန်းနံပါတ်ချိန်လိုက်တာတူတူပေါ့เนาะဒါကြောင့်မို့ကျွန်တော်ဒီမှာတစ်ချက်ထွက်လာမယ်ဒီခါတော့ recovery mail ကိုကျွန်တော်လုတ်ပြအောင်ပေါ့เนาะအခုဒါလက်ရှိအပ်ထားတဲ့ mail တစ်ခုပေါ့เนาะအာ password တောင်းပေးလိုက်ပေါ့เนาะ okay password တောင်းပေးလိုက်ခါဒီမှာဒါကျွန်တော်ပထမဒါသင်သာမြင်သာရှိအောင်လို့ကျွန်တော်ပထမအရင်တစ်ခေါက်ကျွန်တော်အပ်ထည့်ထားတော့เนาะနော်ခုနဖုန်းနံပါတ်နဲ့အထည့်တူလို့ပဲတူလဲဒါပေမဲ့ဒီမှာကလေးကကျွန်တော်ပြန်ချိန်ပြအောင်ပါနော်โอเคကျွန်တော်ကဖုန်းနံပါတ်အပူမရှိတဲ့အတွက်ကျွန်တော်မချိန်ပြတော့ဒါပေမဲ့ Gmail လာချိန်ပြတူတူပေါ့နော်တူတူနှစ်ခုကကျွန်တော်လှုပ်ဆောင်ချက်တွေတိတ်ဘာမှမကွာဘူးနော်တူရဲ့ပေါ်တရားလေးနားလည်အဆင်ပြေပါတယ်ကျွန်တော်ကမင်းဟောင်းဖြစ်လိုက်မယ်ဒီအသစ်အထည့်မဲ့မင်းကိုကျွန်တော်ထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော် night ကို night ပြလိုက်ပါနော်ပြီးရင်ဒီမှာခုနဖုန်းနံပါတ်လိုပဲထုံနီးတူစွာပဲသူကုတ်လေး6လုံးပို့လာမယ် copy ယူတော့ဒီမှာပေးချပြီးတော့ verify ထည့်ပြရအောင်ပါเนาะโอเคဒါဆိုရင်တစ်ချက်ဆောက်ပြလိုက်ပါအကုတ်ရလာပြီပေါ့เนาะကုတ်ကဒီမှာကြည့်လို့လည်းရပါတယ်
นี่ชื่อช่อช่อกูนี่ป่ะเนาะนี่ชื่อช่อช่อกูนี่จะเนาะเทลานี่ชื่อช่อช่อกูนี่ฟอร์ตี้ไฟโอเคดาวส่วนยาวไปเนาะเดี๋ยวเอามาเรียกว่าดีมีฟอร์ตี้ไฟสุดเดียวปอล่ะไปดาวส่วนจะเนาะรู้เรียกว่าดีมีอะไรแหละอสิ่งปีว่าไปจะเนาะแบนเนตเชฟยันทัวร์ไลน์ดีมาพงเนาะเรียกว่าดีมีอัตติอยู่เนาะคุณน่ะมีห้องเนาะคุณน่ะเนาะคนนี้เนาะเนี่ย23ล่ะไม่ดีเนาะกูว่า22เนี่ยจ้ะเนาะอธิเปลี่ยนอัธแท้ๆไอ้หลัวเว้ยเนาะต่อไปแล้วจ้ะดีโฟนนัมเบอร์โกจ้ะเนาะไม่ต้องจ้ะกูว่าเนาะเปลี่ยนเพชรทุบเลยส่วนจ้ะตะเจนนี่เนาะคุณน้าหลัวเว้ยพาสเวิร์ดดาวน์มาเลยมั้ยพาสเวิร์ดถัดแท้ไปไล่ป่ะพี่รู้สิเนี่ยกูเนี่ยไล่ป่ะทีมาดีโฟนนัมเบอร์โกจ้ะเนาะไม่ต้องเนาะดาผิดแล้วตัวจ้ะเนาะdelete ทุบยามวะเนาะ delete ทุบยามဖြစ်တဲ့အတွက်ဖြတ်ထုတ်ရမှာဖြစ်တဲ့အတွက်အမိုက်ပုံနေနိုင်ပြလိုက်ပေါ့เนาะအမိုက်ပုံနေနိုင်လိုက်မယ်ပြီးရင် remove number နိုင်ပြလိုက်တယ်ဒါဆိုရင်ဒီအောက်မှာဖုန်း remove ဖုန်း number remove ဆိုပြီးတော့ပေါ်လာရင်ဒါဖုန်း number ဖြတ်ထုတ်တာပြီးသွားပြီပေါ့เนาะဒီမှာလာကြည့်လိုက်ပါโอเคဒါဆိုရင်ကျွန်တော်မြင်တွေ့နေရတဲ့အတိုင်းပဲအားလုံးအဆင်ပြေဖုန်း number နဲ့အထည်ပြတာတွေจีเมเนี่ยรีควอรี่มีอัธแท้ป่ะดิจนอเตใสเปียวๆไปตัวတော့ဗောเนาะโอเคနောက်ဝင်มาပြန်တွေ့ရမယ်ဒီမျိုးနူဗီဒီယိုကြီးໃຊနေတဲ့လဲဆိုရင် like share subscribe နဲ့ဖြည့်ဖို့ကိုညီအားပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်နောက်ထပ်ဗီဒီယိုဒီမှာကျွန်တော် two star ခံနီးနောက်ပြီးတော့ကျွန်တော် add နီးလဲပြောပြပေးသွားမှာဖြစ်ပါတယ်โอเคအားလုံးဘိုင်ဘိုင်